အားလုံးပဲမင်္ဂလာပါဒီကျေစင်လေးဖြစ်ပါတယ်ဒီနေ့ရှင်းပြပေးမှာက grade 7သင်ချာ1အခန်း2ရဲ့သုဒ္ဓစာခွဲကိန်းဒီဖြင့်အကြီးဆုံးဘုံစာခွဲကိန်းရှာခြင်းဆိုတဲ့အခန်းလေးကိုဒီကျေရှင်းပြမှာဖြစ်တယ်အဲ့ဒီမှာဆိုရင်ပုံစံတက်1ကိုဒီကျေကဥပမာထားပြီးရှင်းပြပေးမှာဖြစ်တယ်အဲ့တော့သုဒ္ဓကိန်းဆိုတာဘာလဲကလေးတို့ပြန်ပြီးတော့မှ record လုပ်ရအောင်ပြန်စဉ်းစားရအောင်အဲ့တော့သုဒ္ဓကိန်းဆိုတာက2 3 5 9 sorry 3 5 9 17 73အဲ့လိုအစားရှိတယ်ဂိမ်းတွေတောက်တာဂိမ်းတွေမှာဆိုလို့ရှိရင်ဒီချယ်တို့ကစာပဲဂိမ်းခရလိုက်တဲ့အခါမှာတစ်နဲ့သူ့ရဲ့မူလာဂိမ်းနှစ်ပဲဂိမ်းနှလုံးနဲ့ပဲပြန်ရတယ်ဂိမ်းမျိုးကိုတို့တွေကတောက်တာဂိမ်းလို့ခေါ်တယ်17ကိုခွဲမလား1နဲ့17ပဲပြန်ရတယ်ဒါဆိုရင်4ဆိုရင်ရော4ကတုတ်တာဂိမ်းမဟုတ်ဘူးဘာဖြစ်လို့လဲ4ကိုစာခွဲဂိမ်းခမ်းမယ်ဆိုရင်တီချယ်တို့က1 4ဒီ4ဒါမှမဟုတ်2နဲ့4ဂိမ်းမနှလုံးအောင်ရမှာလဲဂိမ်း3လုံးတော့ရမှာ1 2 4ဆိုပြီးတော့မှဒါကြောင့်တီချယ်က4ကိုတုတ်တာဂိမ်းမဟုတ်ဘူးလို့ပြောတာနားလည်မလားကလေးတို့ဟုတ်ပြီအဲ့တော့တီချယ်ကပုံစံသက်1ကိုတုတ်တာဂိမ်းတုတ်တာစာခွဲဂိမ်းကြီးနဲ့ရှာသွားမယ်ဘာကိုရှာမှာလဲဆိုရင်အကြီးဆုံးဘုံစာခွဲဂိမ်းကိုရှာမှာဘုံဆိုတာပါလေတီချယ်အရှိမှလည်းတင်ခဲ့ပြီးဘုံဆိုတာဒီဂိမ်းတစ်ခုလုံးမှာပါတဲ့တူညီတဲ့ဂိမ်းကိုတို့တွေကရွေးပေးရမှာအဲ့တော့30ကိုတီချယ်ကတုတ်ထစာခွဲဂိမ်းကြီးနဲ့ရှာမယ်အဲ့တော့တုတ်ထစာခွဲဂိမ်းကြီးကိုတီချယ်နမူနာပြမယ်30ကိုဂိမ်းခွဲမယ်ဆိုပါစို့တီချယ်က30ကိုဂိမ်းခွဲမယ်ဆိုရင်ကလေးတို့လည်းသိတယ်တုတ်ထဂိမ်းလို့ပြောတာဖြစ်တယ်နောက်တစ်ခုစုံဂိမ်းလို့ပြောတာဖြစ်တဲ့အတွက်တီချယ်က2နဲ့အရင်စစားတယ်တကယ်လို့မဂိမ်းဆိုရင်တော့ဒီချယ်2ကိုစဉ်းစားမှာမဟုတ်ဘူးဒီမှာဘာဂိမ်းမလို့လဲစုံဂိမ်းမလို့2ကိုအရင်စစားတယ်စဉ်းစားတယ်ပေါ့2နဲ့စပြီးတော့မှခွဲမယ်ပေါ့အဲ့တော့30ကိုဘာနဲ့စားဖို့လိုရလဲ2နဲ့စားဖို့လိုလားဟုတ်ပြီနော်အဲ့တော့ဒီချယ်ကဒီမှာ2အမြောက်30ကိုစားလိုက်မယ်25လီဟုတ်လားဟုတ်ပြီပြီးသွားရင်နောက်တစ်ဆင့်ဆက်သွားမယ်အဲ့တော့သူ့ရဲ့2ကလေးကိုပြန်ရေးတယ်15ကိုထပ်ခွဲမယ်2ဘယ်နှလီလဲနှစ်နဲ့မရတော့ဘူး15ဒီဘာဂိမ်းလဲမာဂိမ်းလို့တီချီကဘာကိုပြန်စဉ်းစားမလဲနှစ်မရတော့ဘူးဆိုရင်နောက်ထပ်မာဂိမ်းဒီပါလဲ3အဲ့တော့3 5လီ15အဲ့ဒါဆိုရင်ဒီမှာရှိတဲ့2ရဲ့3ရဲ့5ရဲ့3လုံးလုံးကဘာဂိမ်းလဲသုဒ္ဓဂိမ်းတွေဖြစ်သွားပြီထပ်ခွဲလို့မရတော့ဘူးဟုတ်ပြီနော်အဲ့ဒါဆိုရင်တီချီကနံပါတ်နောက်တစ်ဆင့်60ကိုသွားမယ်60ကဘာဂိမ်းလဲစုံဂိမ်းဒါကြောင့်မလို့တီချီကစခွဲဂိမ်းခွဲဖို့အတွက်ဘသူ့ကိုပဲစစဉ်းစားမှာလဲ2ကိုပဲစစဉ်းစားမယ်2နဲ့စစားမှာပေါ့2ဘယ်နဲ့လီလဲ2 30လီ60ဟုတ်တယ်ဒါကြောင့်ဆက်သွားမယ်2ကသူ့ရဲ့မူလာဂိမ်းပြန်ရေးတယ်30ကိုခွဲမယ်30ကိုခွဲမယ်ဆိုရင်30ဒီစုံဂိမ်းဒါကြောင့်တီချီကဘာနဲ့ပဲစဉ်းစားမလဲ2နဲ့ပဲစဉ်းစားမယ်25လီအော်ပြီးပြီနောက်တစ်ဆင့်ထပ်ခွဲမယ်ဒီမှာ2နှလုံးတီချီပြန်ရေးမယ်2အမြောက်2 15ကိုခွဲမယ်15ဒီဘာဂိမ်းလဲမာဂိမ်းမလို့2ကိုတီချယ်စဉ်းစားလို့ရသေးတာမရတော့ဘူးဘာနဲ့ပဲစဉ်းစားမှာလဲ3နဲ့ပဲစဉ်းစားမှာ3 5လီ15ဟုတ်ပြီအဲ့ဆိုတီချယ်ဒီမှာဂိမ်းနေရသွားပြီပထမ30မှာဆိုရင်2 3 5ဒုတိယ60မှာဆိုရင်2 2 3 5အဲ့တော့ဒီမှာတီချယ်ကအကြီးဆုံးပုံစပဲဂိမ်းလို့ပြောတယ်ဟုတ်လားအဲ့တော့ဒီနှစ်ခုလုံးမှာတူညီနေတဲ့ဂိမ်းကဘာရှိလဲ2တစ်လုံး3တစ်လုံး5တစ်လုံး2တစ်လုံး3တစ်လုံး5တစ်လုံးနှစ်ခုလုံးမှာတူညီနေတာဒီဂိမ်းတွေပေါ့ဒါကြောင့်ဒီချေကဘယ်ဟာကိုယူမလဲ2အမြောက်3အမြောက်5ကိုယူရမှာပေါ့2အမြောက်3အမြောက်5အဲ့တော့ဒီချေယူပြီးသွားပြီယူပြီးသွားရင်ဒီချေဘာလုပ်မလဲမြောက်တော့မှာပေါ့2 3လီ6 5လီ30ဒါဆိုရင်30နဲ့60တို့ရဲ့အကြီးဆုံးပုံစာခွဲကိန်းကဘာတူလဲ30ပေါ့နားလည်မလားကလေးတို့အဲ့ဆိုရင်ဒီချဲနောက်ထပ်အပုတ်ကလေးတွေကိုထပ်ပြီးတော့မှရှင်းပြမယ်နော်